ยาบ่มีต้องส่งหนองหมู่บ่าวไอ้ป๊อกสิป๊อกสิโอ้ดิคลิ่นเข้าซื้อซี่ดุ๊กขะไปแม่มีป๊อกสิขณะนี้อ๋อ ซาเลมซาป๊อกสิตุ๊บพาซานี่อ่ะเลมตุ๊บพาดิเมียวเนี่ยเลมตุ๊บพาดิป๊อกสินี่ป๊อกสินี่ป๊อกสิตุ๊บมันน่ะทาซาเลมไม่ใช่บ่าวกว่าตะนาบ่าฮ่าตุ๊บมาเป็นมีที่มันไม่ใช่อ่ะตุ๊บบ่รู้เรื่องเลยใช่มั้ยเฮ้เฮ้นี่มอซาหลังอ่ะมันไม่เป็นใจอยู่ได้มั้ยซาล่ะคู่ซาจริงงารู้ซาไปตาอโพชิ สามลาป๊อกสิงาเนี่ยป๊อกสิไม่เข้าบ้านเลยเห็นมั้ยจ้องหน้าป๊อกนี่มองล่ะไอ้หลงงาคือก๊อกนี่มองลูกไปขอดอมเนาะก๊อกนี่บ่ก๊อกนี่บ่ไม่ก๊อกนี่ล่ะลูกก็จะเข้าอ้าวเสียมั้ยปูผู่เลิกแก้ไสตัวจนเราไม่ต้องมามาเลยเปีย ကျွန်တော်တော့လို့ရပြီလားမသိဘူး။ကျမသားတလောက်ဖြစ်နေရအောင်ရှင်ကတောင်းပန်တယ်လို့ပြောလိုက်ရုံနဲ့ပြီးသွားရောလား။တောင်းပန်ပါလေလို့ပြောပြီးရွယ်ဗျာ။တောင်းပန်ပါလေဆိုရစကားတဘာလို့ထပ်ပြီးပြောအောင်ပါလေ။ဘာလဲ။တောင်းပန်ပါလေဆိုရစကားတခြားထပ်ပြီးပြောစရာရှိနေသေးလို့လား။တကယ်မသိလို့မေးတာပါ။အခုဖြစ်တဲ့ကိစ္စကခင်ဗျားတို့သားတွေဘက်ကစတာပဲလေ။ဟုတ်တယ်မလား။ဒီလေ။ကဲ။ဂျားရီကနေကျမကပဲတောင်း
讲给人，冇搞嘛有。三阿姨，今朝困未饱？今朝你有叫我讲的。三妈，先生，包一皮的皮丝肉来等皮来吧。好，干什么？等你包一皮。来，三妈，你来给。给，包一皮的阿哥，你们看哪里有吗？好听的米包，第六片的嘛了，克里亚第六片的三嘛。不嘞，家里阿爸怎么倒嘛嘛的先？克里亚今天谁看不登录像皮家了呗？米包里啊，第看没收嘛皮了，家里没胡啦。什么？看米包？不给吧先。啥要这样嘞？俺嘛 AC 尼亚嘞，我没修。这车龙你别在那边来修美尼亚嘞，不是？东阳这有些皮鞋人说嘞，俺都多按我的地了。你过来，我那我慢慢听你了。小郭，孟哥哥那表来比说。我你个的，我不吃了，喏。阿伟，哥，哥，哎，唱好不啦？哎，哎的呀，俺哥老多讲的，咱们累累的不好累，累嘛钱嘛不。你呀嘞，爸爸手表都得不修，好的，谢谢呗。龙华唱嘛嘞？哦，好的，啊，当个比王。好嘛比。谢谢吧，喏。哎呀，阿刘哟。干我包到包死嘛？哎，他来包死的，他都没拿住。哦，丽丽耶，没进来，没靠进来，靠了呀，就拿来看看嘛，木大丽丽，没进不来。哦，进不来了，我话没，你来过来嘛，那没来。嗯。这可多事呀，丽丽，包死别人家嘛哩。哦，都别人家家大了。啊，别都别人家家大嘛哩，都别人家家嘛，老老大。哎呦，你们讲了说比都别来多哩。都别你们讲了，都别来多嘞。他这么一步没搞清楚嘛？哦，啊，你我你我你有，哎，啊，我哎嘛不懂啊，没事，懂啊没事咯，都过好比着，一张单还能做啦呗，提大家当交底嘛。都过不？哎，都过，都过，都过。
အောက်စီတစ်ခါတော့တော့ပြောဘူးတဲ့အောင်နေမှာလေးလေးအောင်နေမထားနဲ့နော်ဘယ်တော့ဝယ်စီရောက်နေပြီအော်လာလာလာကဲဗာယူနေကြည့်ဗျာဒီမိုးတွေအသေးရောက်တာဟိုနေရာမှာနော်မင်းအရလည်းစူပုတ်နေရပဲဘာဖြစ်လာလဲဘာဖြစ်ပါအောင်ငါချပဲအဲ့ကလေးလေးကလေဘေးလူတွေမြောက်ပေးနေလို့အဲ့လိုဖြစ်နေရပါစီအင်းနဲ့မမှုတော့စမ်းမယ်အားကြောင့်လို့လေကိုကိုအရန်ချစ်နေရချစ်လေးပြောတယ်ဆိုရင်ကိုကိုကချင်နေပါတယ်ချစ်လေးချစ်လေးရှုပ်ထည့်ကြည့်မျက်နှာဘာဖြစ်သွားရလဲတော်လေးရလေဖန်ခောက်ကိုသူ့မပိုင်မသွားရဘူးတဲ့ဟိုချစ်လေးလဲကိုကိုအားနာပါတယ်ဒါမဲ့ထော်လေးကသူ့ပါလိုက်မယ်ဆိုပြီးအတင်းကျပ်တွေပြောနေတော့ကိုကိုချစ်လေးမသွားတော့ရင်ကောင်းမှချင်တယ်နော်ကိုကိုလည်းထပ်ပြီးဒုက္ခရမှာပေးချင်တော့သွားစီရစီသွားပါချင်းလေးချင်းလေးဘာမှစိတ်ညစ်မနေပြဲ့နော်အမေကိုကိုအဆင်ပြေပါမလားချင်းလေးရတယ်ကွာဒီမှာသွားဖို့တော့အားလုံးလုပ်ပြီးသွားပြီပဲဟောနော်အဲ့လိုမလုပ်ပါနဲ့သွားစီရစီချင်းလေးစိတ်ဖြောင်းဖြောင်းနဲ့သွားကိုကိုကျန်တော့အားလုံးစစ်စစ်မင်းမင်းနော်အားဆောင်မပြောရသေးလားဒီကဘာပေါ်မှာလေချင်းလေးကိုချစ်တာကိုတရားထဲရှိပါရဲ့တော့တကယ်ပြောရအောင်ဟုတ်ပါပြီ။အားခုကလည်းချစ်လို့အရင်ချစ်တာပါ။ကဲစား။ရ။ကိုကိုလည်းစားလေ爸爸了咋哦誰故意對 location 拿下啦好不好親爹姑姑好包掃你拿住啦哦好西ဆီလာမပေါ်တဲ့ဇာမလည်းကတော့ရမယ်။ဒါကြောင့်ပါ။စာရောရတာ။ကြည်စမ်း။အောက်စီလေးနဲ့ချက်စရာလေး။ဒါကြောင့်လေးသွားရအောင်။အခုမကောင်နဲ့မကြိုက်ဘူး။ Now to call me go တွေးချင်နေပြီမေ။ရှင်ပြောတာခလေးကဖြူစင်တယ်ဆိုတော့ကျမမဖြူစင်ဘူးပေါ့။နေညာဟာဆောင်ပြီးပြောနေရပေါ့ဟုတ်လား။အဲ့ဒါတော့ရှင့်ပိုင်းလေရှင့်ကိုရှင့်ဘယ်လိုခံယူထားလဲဆိုရပုံမှာပဲမူတည်ရအမေရောကလည်းနင်းနဲ့ကိုမင်းတင်ရန်နဲ့ကိုနှိစက်သွားမှဆိုးလို့နေမှာပေါ့ဟမလေးရဲ့နင်းကလည်းအဲ့လောက်ဘဝင်လေဟဲ့နေကောင်ငါကြိုက်စရာလားအဲ့ချစ်ဘင်းကြီးဆိုရတဲ့တယောက်လေ
ငါအကြောင်းလဲဘာမှမသိပဲနဲ့ငါ့ကိုဘူးမသိဘာမသိနဲ့စော်ကားသွားတာငါထပ်ပြီးတီးမခံနိုင်ဘူးနော်အခုကျတော့ international ဖြစ်သွားပြီပါဟဟဲ့ချစ်ပန်းကြီးကဘယ်နှသွားထားလဲ